နေတိုးလို့ခေါ်တဲ့မြောက်အတ္တလန္တိတ်စစ်စာချုပ်ဖွဲ့တည်ထောင်တဲ့နေ90ပြည့်ခန္ဓာကိုအင်္ဂါနေ့ကျရင်လန်နာမြို့မှာနေ့ရက်ကြာကျင်းပဖို့နေတိုးကောင်ဆောင်တွေပြင်ဆင်နေပါတယ်ဒီထိပ်သည့်အစည်းအဝေးပွဲကျင်းပတဲ့အချိန်ဟာဆီးရီးယားမှာဖြစ်နေတဲ့စစ်ပွဲနဲ့ရုရှားရဲ့ချိန်ချောက်မှုတွေရှိနေတဲ့အချိန်မှာပါဒါပေမဲ့ဒီအစည်းအဝေးမှာအထူးကလွှမ်းမိုးမဲ့ပြဿနာကတော့အဖွဲ့ဝင်နိုင်ငံတွေကြားကြီးထွားလာနေတဲ့ပြဿနာဖြစ်တဲ့အကြောင်း VOA သတင်းထောက် Henry Richwell သတင်းပေးပို့ထားတာကိုမခွန်ညိုကဆက်ပြောပြပါမယ်နီဒိုဖွဲ့ဝင်နှစ်နိုင်ငံဖြစ်ကြတဲ့အမေရိကန်ပြည်ထောင်စုနဲ့တူရကီတို့ဆီးရီးယားနိုင်ငံမြောက်ပိုင်းမှာပြီးခဲ့တဲ့လကထိတ်တိုက်ရင်ဆိုင်ခဲ့ကြတဲ့ကိစ္စဟာနီဒိုအဖွဲ့အတွင်းမှာရိုက်ခတ်နေပါတယ်။ဒီကိစ္စနဲ့ပတ်သက်ပြီး Royal United Services Institute ကဂျိုနာသန်အီလ်ကအခုလိုသုံးသပ်ပါတယ်။ The position of Turkey in the North Atlantic Alliance. North Atlantic မှာမိတ်ဖွဲ့တွေမှာတူရကီရဲ့အနေထားဟာအတော်လေးခက်ခဲပါတယ်။တူရကီဟာအမေရိကန်ပြည်ထောင်စုအပါအဝင်ဂျမ်မာမိတ်နိုင်ငံအများစုရဲ့သဘောထားနဲ့ဆန့်ကျင်ပြီးတော့အရှေ့အလယ်ပိုင်းစစ်စင်ရေးတွေမှာပါဝင်ဖို့ဆုံးဖြတ်ခဲ့တာပါ။ထို့အတူပဲတူရကီဟာရုရှားစီကစစ်လက်နက်ပစ္စည်းတွေဝယ်ယူဖို့လည်းဆုံးဖြတ်ခဲ့ပါတယ်။နေတိုးအဖွဲ့ဝင်တွေကတော့တူရကီကိုသူတို့ရဲ့မဟာမိတ်အဖွဲ့ရဲ့အပြင်မှာထားတာတဲ့အဖွဲ့ရင်းမှာထားတာကပို့ပြီးတော့တင်တော်တယ်လို့ယူဆကြပါတယ်။တချိန်ကအမေရိကန်တပ်ဖွဲ့တွေအနေနဲ့ငင်းချမ်းအောင်ထိမ့်သိမ်းထားခဲ့တဲ့ဆီးရီးယားမြောက်ပိုင်းမှာအခုခါမှာတော့ရုရှားတပ်ဖွဲ့တွေကကင်းလည်နေကြပါတယ်။အမေရိကန်တပ်ဖွဲ့တွေအဲ့ဒီဒေသကဆုတ်ခွာလာတာဟာနေတိုးအဖွဲ့အတွက်အမေရိကန်ရဲ့တာဝန်ယူမှုအပေါ်စိုးရိမ်စရာတွေပိုးပြီးတော့ကြီးထွားလာခဲ့ပါတယ်။ပြင်သစ်သမ္မတအီမန်နျူအယ်မာခရွန်ကဆိုရင်နေတိုးမဟာမိတ်အဖွဲ့ဟာအုံနောက်သေးနေပြီလို့ပြောလိုက်ပြီးတော့ဥရောပအနေနဲ့သူတို့ဘာသာသူတို့လုံခြုံရေးရန်တရားတခုကိုပိုင်ဖန်တီးကြဖို့တိုက်တွန်းပါတယ်ဒီတိုက်တွန်းမှုနဲ့ပတ်သက်ပြီးတော့တုံ့ပြန်ပြောကြားချက်တွေလည်းထွက်ပေါ်လာခဲ့ပါတယ်နေတိုးအဖွဲ့အတွေ့ရမှုဂျန်စ်ဒေါ်တန်ပိုက်ကအခုလိုပြောပါတယ် European unity cannot replace transatlantic unity. Atlantic ဒီမူရီယာတပြည့်ချက်လူလုံရေးကိစ္စကိုဥရောပညီညွတ်ရေးနဲ့အစားထိုးလို့မရနိုင်ပါဘူး။နှစ်ဖက်စလုံးပါဖို့လိုအပ်ပါတယ်။အထူးသဖြင့်ဥရောပသမဂ္ဂကနေပြည်တွင်ခွတ်ထွက်သွားပြီးတဲ့နောက်ပိုင်းမှာဥရောပသမဂ္ဂကြီးတဲ့ဥရောပလူလုံရေးကိုမထိန်သိမ့်နိုင်တော့ဘူးဆိုတာကိုလည်းကျွန်တော်တို့နားလည်ဖို့လိုအပ်ပါတယ်။ဥရောပကတော့ရုရှားဟာသူတို့ရဲ့အကြီးမားဆုံးခြေချောက်မှုဖြစ်တယ်လို့ယူဆထားပါတယ်။ဥရောပလူလုံရေးနဲ့ပတ်သက်ပြီးတော့အမေရိကန်ရဲ့တာဝန်ယူမှုပေါ်စိုးရိမ်စရာရှိတယ်ဆိုတာဟာမြေပြင်အနေထားကိုကြည့်ပြီးပြောလို့မရဘူးလို့ဂျိုနာသန်အီယယ်ကပြောပါတယ်The reality is that the Pentagon spending in Europe is increasing. ဒါပေမဲ့ American ပြည်အောင်စုဟာသူ့ရဲ့တပ်ဖွဲ့ဝင်များပြားကိုဥရောပမှာပုံမချထားနိုင်ဖို့အတွက်ပိုးပြီးအကုန်ကြခံနေတာပါ။ဒါပေမဲ့ American တပ်တွေဥရောပမှာချထားတဲ့ကိစ္စကို Russia ဘက်ကရှုမြင်ပုံကတော့အဲ့ဒီလိုမဟုတ်ပါဘူး။Andrei Kortunov ဟာရုရှားနိုင်ငံတကာဆက်ဆံရေးကောင်စီရဲ့ညွှန်ကြားရေးမှူးတစ်ယောက်ပါ။ Some of East European nations ရှေ့ဥရောပနိုင်ငံတချို့ဟာနေတိုးစာချုပ်ရဲ့ပုံမှန်ငါးကသူတို့ရဲ့လူညုံရေးကိုအကာအကွယ်ပေးထားပေမဲ့ American တပ်ဖွဲ့တွေသူတို့နိုင်ငံမှာအခြေစိုက်ရေးကိုပဲပုံမိုလိုလားနေကြတာပါ။ဒါကိုကြည့်ရင်ရှေ့ဥရောပနိုင်ငံတချို့ဟာနေတိုးထက် American ပြည်ထောင်စုကိုပဲပိုပြီးအကူအထားပြုနေကြတယ်ဆိုတာတွေ့ရပါတယ်။အမေရိကန်သမ္မတဒေါ်နယ်ထရမ့်ကတော့နေတိုးဖွဲ့ဝင်နိုင်ငံတွေအနေနဲ့ကုန်ကြမ်းစရိတ်ထပ်မံထည့်ဝင်ကြဖို့ထပ်ခါတလဲလဲတောင်းဆိုနေပါတယ်။ဂျာမနီနိုင်ငံကတော့2030ပြည့်လွန်နှစ်တွေရောက်လာမှသူတို့နိုင်ငံရဲ့ GDP နှစ်ရာခိုင်နှုန်းသတ်မှတ်ချက်ကိုနေတိုးဖွဲ့ရဲ့ကုန်ကြမ်းစရိတ်အဖြစ်ထည့်ဝင်မယ်လို့ဗုဒ္ဓဟူးနေ့ကကြေညာခဲ့ပါတယ်။အခုပြုလုပ်မဲ့လန်ဒန်ထိပ်သီးစည်းဝေးပွဲမှာတော့ပိုးပြီးတော့ပွင့်ပွင့်လင်းလင်းညှိနှိုင်းကြလိမ့်မယ်လို့ယူဆရပါတယ်။အဖွဲ့ရင်တင်မာမှုရှိတယ်ဆိုတာလည်းအဆမဟုတ်ပါဘူးလို့ဂျိုနာသန်အီယယ်ကပြောပါတယ်။ဘာဖြစ်ပြောပြောနေတိုးစစ်စာချုပ်အဖွဲ့290ပြည့်ချိန်မှာခေါင်းဆောင်တွေစုဝေးပြီးတော့ကျင်းပရမယ့်အချိန်ဖြစ်တယ်လို့ဆိုရမှာဖြစ်ပါတယ်ရှင်။